အားလုံးပဲမင်္ဂလာပါအဲ့တော့ကျွန်တော်တို့ဒီကနေ့မှာဆိုလို့ရှင်တော့ gradient color ပေါ့နော် gradient အရောင်လေးတွေဆက်ထားတဲ့ color လေးတွေ smooth ဖြစ်ဖြစ်ချိန်တာလေးပေါ့ပေါ့ပါပါလေးပေါ့နော်အဲ့ဒါလေးရေးကြည့်ပါမယ်အဲ့တော့အဲ့ဒါလေးရေးကြည့်ဖို့ရအတွက်ဆိုရင်ကျွန်မဒီမှာ smooth color change ဆိုတဲ့ folder တစ်ခုစောက်ထားတယ်အဲ့ဒီ folder ရဲ့အောက်မှာ index.html/style.css ဘာမှမရရသေးဘူး file နဲ့ file စောက်ထားတယ်ပေါ့နော်အဲ့တော့ html နဲ့မှာ html ရေးမယ်ဆိုတော့ html sorry html 5 ပေါ့နော် html 5 ကိုရွေးလိုက်မယ် css css style.css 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 container container အဲ့တော့ဘယ်သူနဲ့မှဟိုချိန်ချိန်ဆရာမရှိဘူးဆိုတော့ hash လေးအရင်ထည့်ထားလိုက်မယ်။ဘာနဲ့ချိန်ဆရာအချိန်ရမယ်မသိလို့နော်။အဲ့တော့ပေါ်ခြင်းနဲ့စာသားလေးကတော့ order noun ဆိုတဲ့စာလေးပေါ်ခြင်းနဲ့အဲ့တော့သူ့မှာဆိုလို့ရှိရင် class ပေးထားလိုက်မယ်။class ကဘီဒီအန်ပေါ့နော်။အဲ့တော့ဘီဂျီ gradient အဲ့တော့ဘီဂျီဂျီလို့ပေးထားလိုက်တယ်။အဲ့တော့class နှစ်ခုသုံးထားတယ်ဘီဒီအန်ရဲ့ဘီဂျီဂျီရဲ့ပေါ့နော်။အဲ့တော့အဲ့ဒီဥစ္စာလေးကိုရေးပါမယ်။ရေးမယ်ဆိုတော့ကျွန်မမထူးပါဘူးဒီကောင်လေးကိုတခါတည်းပဲ run ထားလိုက်တော့မယ်နော်။ ยาบีตะคาเรรันถ่าไล่เดรันถ่าไล่บีดีกองก็เลยฉုံไล่มั้ยโอเคอ่ะဆိုလို့ရှင်ဒီလိုပုံစံဖြစ်သွားပြီเนาะแกဟုတ်ပြီအဲ့ဒါဆိုလို့ရှင်အဲ့ဒီ order noun ဆိုတဲ့ဥစ္စာလေးကိုကျွန်မထုံးစံအတိုင်းဘေးကြီးကပ်ပေါ်နေတာမလှဘူးလေเนาะဘေးကြီးကပ်ပေါ်နေတာမလှတော့ဘယ်ဟုတ်ပို့မလဲဆိုလို့ရှင်အလဲကောင်အလဲကောင်ဟုတ်ပို့ပါမယ်เนาะအလဲကောင်အလဲကောင်ဟုတ်ပို့မယ်แกဟုတ်ပြီအဲ့တော့အလဲကောင
ော့ container တော့ container မှာဆိုလို့ရှိရင် display ကိုထုံးစံနိုင်လဲကောင်းပို့ရင်အလွယ်နည်းရတော့ display ကို flash ထားလိုက်တယ် flash ထားလိုက်ပြီးသွားတဲ့အခါကျတော့ justify content sender အဲ့လိုလုပ်လိုက်လို့ရှိရင်ဒီမှာဒီလိုဘေးဒိုက်လဲကောင်းရောက်သွားပြီအဲ့တော့အပေါ်အောက်လဲကောင်းပို့မယ် align item sender အဲ့ဒါဆိုရင် align justify content senderalign item center เนาะအဲ့တော့အလဲကောင်းမရောက်သေးဘူးဘာလို့ဆိုတော့သူ့မှာ height မသတ်မှတ်ရသေးလို့အဲ့တော့ height ကို 100vh အပြည့်ယူလို့ပြောကြမှာသူကအဲ့ဒီအပြည့်ရဲ့အလဲကောင်းရောက်သွားမှာเนาะအဲ့ဆိုဒီထိရသွားပါပြီဒီထိရသွားတော့ကျမတို့ button လေးကိုလှဆင်ပါမယ် bdn အဲ့တော့သူ့မှာ a နဲ့ရေးထားတာဖြစ်တဲ့အတွက် line ကြီးတားထားတယ် line ကြီးကိုဖြောက်ရှင်နေဆိုရင် test decoration ဖြောက်လိုက်တယ်ဖြောက်လိုက်ပြီးသွားတော့သူ့ကို found familyပြောင်းလိုက်တယ်ပြီးသွားလို့ရှိရင်ကျမတို့ found weight found weight ကိုဘာလုပ်လိုက်လဲဆိုတော့ဘိုးလိုက်တယ်ဘိုးလိုက်ပြီးသွားလို့ရှိရင် found size လေးနည်းနည်းလေးကြီးမယ်အဲ့တော့ found size လေးကို 1.1rem ပေါ့ 1.1rem လောက်ထားလိုက်မယ်ထားပြီးတော့သူ့ကိုနည်းနည်းလေးတစ်ခုနဲ့တစ်ခုကြာချားချင်တာအဲ့တော့မြင်သာအောင်ကျမမြန်မြန်လေးချားပြမယ်3 pixel ဆိုဒီမှာ ORDE ရတစ်ခုနဲ့တစ်ခုကြာတော်တော်လေးချားသွားပြီအဲ့တော့ကျမအဲ့လောက်ကြီးတော့မချားချင်ဘူးအဲ့တော့ဘယ်လောက်လောက်ထားလိုက်မလဲဆိုတော့2 pixel လောက်ထားလိုက်မယ်ကဲအဲ့ဒါဆိုရင်ကျမတို့ဒီထိတော့ရသွားပြီเนาะအဲ့တော့ဒီထိတော့ရသွားတော့သူ့မှာဘာသွားထားကြည့်မလဲဆိုခုနပြောတဲ့ BGG BGG မှာဆိုလို့ရှိရင် background ကိုကျမ image အနေနဲ့ထားလိုက်မယ် background image ကိုမှအဲ့တော့သူ့ကိုဘာလေးထားမလဲဆိုတော့ linear gradient လေးထားမယ် linear gradient ကိုမှကျမညာဘက်ကိုသွားကျင်တာညာဘက်ကိုသွားကျင်တော့ right ပေါ့ to right ပေါ့เนาะအဲ့တော့ဘယ်ဘက်သွားကျင် to left ပေါ့เนาะအဲ့တော့အရောင်ကညာဘက်ကိုသွားချဲ့ကျင်တယ်ဘာချဲ့မလဲဆိုတော့ orange ရယ်orange orange red ဆိုတာရှိတယ်เนาะအဲ့ဒီကောင်ရဲ့နောက်တစ်ခု orange ရဲ့ရှေ့နှစ်ယောက်ကရှေ့နဲ့နောက်နဲ့ယောက်ကတူတူဒီလိုလေးထားလိုက်တာပေါ့အဲ့တော့လာလာဆိုတော့မလာဘူးကက်ကက်ကြီးဖြစ်နေတယ်ကက်ကက်ကြီးဖြစ်နေတော့ جماعه ဒီမှာဘာသွားထားလိုက်မလဲဆိုတော့ paddy paddy ကိုအပေါ်ကိုအရန်ကြီးမချားကျင်တော့ 0.6 rem ဘေးကိုကျတော့တော်တော်လေးချားကျင်တာဖြစ်တဲ့အတွက် left right ကို 1.5 rem ဒါဆိုဒီလိုပုံစံမျိုးလေးဖြစ်သွားပြီเนาะဒီပုံစံမျိုးလေးဖြစ်သွားတော့နည်းနည်းလေးကြီးရင်လည်းကြီးလိုက်ပါမယ်အဲ့တော့ဒီကောင်ကို 1.08 လောက်ထားလိုက်မယ်เนาะအဲ့ဒါဆိုရင်ဒီလိုပုံစံမျိုးလေးဖြစ်သွားပြီအဲ့တော့သူ့ကိုအယောင်လေးပြောင်းမယ်အယောင်လေးပြောင်းမယ်ဆိုတော့ color white အဲ့တော့ဖြူအောင်လေးထားလိုက်တယ်အဲ့ဒါဆိုရင်ကျမတို့ဒီဘက်က orange ခလေကောင်က orange red ဒီဘက်ကကောင်က orange ဒီလိုပုံစံမျိုးလေးဖြစ်သွားတယ်เนาะအဲ့တော့ဒီကောင်လေးပေါ်ကိုအဲ့တော့နည်းနည်းလေးထောင်လေးတွေပါလေးတွေချိုးကျင်နေဆိုလဲထားပေါ့လေ border radius အများကြီးတော့မထားပါနဲ့အများကြီးကိုရင်မလာဘူး5 pixel လောက်ထားရင်ထားလိုက်ပါတော့เนาะအဲဆိုဘတန်လေးကဒီလိုပုံစံမျိုးလေးဖြစ်သွားဖြစ်သွားတော့အဲ့ဒီကောင်လေးကိုမှကျမက hover လောက်လိုက်လို့ရှိရင်ပြောင်းကျင်တာပြောင်းကျင်တော့ .bgg ပေါ့เนาะ bgg ပေါ့ကို
hover hover လုပ် လိုက် တာ ਨੇ background က ခုန to right ကို သွား ထား တာ အဲ့ဒါ ကို ကျွန်မ to left ကို သွား ခြင်း တာ အဲ့ဒါ ဆို ရင် ကျွန်မ တို့ ဘာ ਨੇ ရေး ရ လဲ ဆို တော့ background position ပေါ့ background position ကို left လို့ ထား လိုက် တယ် အဲ့တော့ hover ဆိုတော့ ထောက် လိုက် တာ ਨੇ ပြောင်း အောင် မှာ ဒီ မှာ သွား ထောက် တယ် မ ပြောင်း เนาะ သွား ထောက် တယ် မ ပြောင်း အဲ့တော့ ထောက် တယ် မ ပြောင်း ဘူး အဲ့တော့ စန့်ကျင် ပဲ ပြောင်း တာ ပေါ့ လေ right က နေ left ကို အဲ့တော့ ပြောင်း စေ ခြင်း ਨੇ ဆို ရင် ကျွန်မ တို့ ဒီ မှာ ဘာ လေး သွား ထား ကြည့် မလဲ ဆို တော့ background size ပေါ့ background size background size ကို width ကိုအာဆိုကြပါစို့200ရာခိုင်နှုန်းပေါ့ဟိုကောင်ကတော့100ပေါ့နော်ထားကြည့်လိုက်တယ်ထားကြည့်လိုက်တယ်ဆိုရင်ကျမတို့ဒီမှာကြည့်လိုက်လို့ရှိရင်သူက200လို့ထားလိုက်တဲ့အတွက်ကြောင့်မလို့ဒီမှာဆိုလို့ရှိရင်ဒီဘက်က orange ပေါ်တယ်ဒီဘက်တောင်က orange red ပေါ်တယ်ပေါ့နော်ဟို3ခုမပေါ်တော့3ခုမပေါ်တော့တကယ်လို့ဒီနေရာမှာကျမတို့300လို့သွားထားကြည့်လိုက်300လို့သွားထားကြည့်လိုက်လို့ရှိရင်အဲဒီလိုပုံစံမျိုးလေးပေါ့ဒီမှာ100လို့ထားကြည့်လိုက်တယ်ဆိုရင်တော့3ယောက်စလုံးပေါ်နေမှာเนาะအဲ့တော့ကျမတို့ကဒီမှာဘယ်လောက်ထားကြည့်လိုက်မလဲဆိုတော့200လောက်ထားကြည့်လိုက်မယ်เนาะ200လောက်ထားကြည့်လိုက်မယ်အဲ့တော့ကျမတို့ဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင်เนาะဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာတွက်ထောက်ကြည့်လိုက်တွက်ထောက်ကြည့်လိုက်တယ်ဆိုလို့ရှိရင်တွက်ထောက်ကြည့်လိုက်တယ်ဆိုရင်သူကမပြောင်းသေးဘူးเนาะမပြောင်းသေးဘူးဖြစ်နေမပြောင်းသေးဘူးဖြစ်နေတော့ကျမဒီနေရာလေးကိုပြင်ကြည့်မယ်အဲ့တော့ဆက်ဆက်ချင်းဆိုရင် to left ထားလိုက်ပေါ့เนาะဟိုပါလောက်လိုက်တာနဲ့ right ကိုပြောင်းမယ်လို့ရေးကြည့်လိုက်တယ်ရေးကြည့်လိုက်တယ်ဆိုရင်ဒီမှာတွက်ထောက်ကြည့်လိုက်တွက်ထောက်ကြည့်လိုက်ပြောင်းသွားပြီဒီမှာเนาะဒီမှာ orange ဒီဘက်က orange ဟိုဘက်က orange red ပေါ့เนาะအဲ့ဒီကနေစန့်ကျင်ပဲလေးပြောင်းသွားတယ်ဒါမှမဟုတ်ဖြတ်ဆိုမြန်မြန်ကြီးပြောင်းသွားမြန်မြန်ကြီးပြောင်းသွားတော့မကောင်းတော့ကျွန်မကဘာလေးတွက်ထားမလဲဆိုတော့ transition ကို1 second လောက်ဖြည်းဖြည်းလေးပြောင်းနေတာဟို1 second လောက်ထားကြည့်လိုက်လို့ရှိရင်ဒီမှာသွားထောက်လိုက်လို့ရှိရင်ဟောအယောင်လေးကဟောဒီလိုမျိုးလေးပြောင်းသွားအဲ့တော့နည်းနည်းလေးမြင်သာအောင်လို့ကျွန်မဒီကောင်ကိုအဲ 2rem လောက်ထားကြည့်လိုက်မယ်အဲ့ဆိုနည်းနည်းလေးကြီးသွားမှာပေါ့နော်ဒီကောင်ကို 1rem လောက်ထားကြည့်လိုက်မယ်အဲဒီကောင်လေးကိုနည်းနည်းလေး size လေးကြီးလိုက်မယ် font size လေးကို 1.2 လောက်ထားကြည့်လိုက်မယ်နည်းနည်းလေးအဲ့တော့ဒီကောင်လေးပေါ့သွားထောက်ကြည့်လိုက်လို့ရှိရင်ဟောအယောင်လေးကဒီမှာဟောလှုပ်စီလေးနဲ့ဒီမှာအယောင်လေးကဒီလိုမျိုးလေးပြေးနေတာပေါ့နော်ဒီလိုမျိုးလေးပြေးနေနော်အဲ့တော့ဘာဖြစ်လဲဆိုတော့အယောင်လေးက smooth ဖြစ်ချိန်သွားတာပေါ့သိမလားထောက်လိုက်တာ ਨੇ အဲ့တော့ဒီနေရာမှာကျမက200ရာခိုင်နှုန်း200ရာခိုင်နှုန်းနောက်ကဟာကိုမထားတော့ဒီနေရာမှာ200ရာခိုင်နှုန်းဆိုလဲ तू อ่ะ sorry 200ရာခိုင်နှုန်းဆိုရင်လဲ तू อ่ะအလုတ်လုတ်တယ်နော်အလုတ်လုတ်တယ်ဒီမှာထောက်လိုက်တာ ਨੇ ဩ200ရာခိုင်နှုန်းဆိုအလုတ်လုတ်တယ်300ထားကြည့်မယ်300ဆိုရင်တော့ကျမတို့ဒီလိုမျိုးလေးအဲ300ကြားလို့ရှိရင်လဲအလုတ်လုတ်တယ်ဒီနေရာမှာ100သွားထားတယ်100သွားထားတယ်ဆိုရင်တော့အယောင်ဆက်ဆချင်းကလေးက3ယောင်ကြီးပေါ်နေအဲ့တော့ထောက်လိုက်ရင်မပြောင်းတော့နော်အဲ့တော့200ဆိုလို့ရှိရင်ကျမတို့ရခိုင်နှုန်းကြီးထားလိုက်လို့ရှိရင်2ယောင်ပဲပေါ်တယ်ကျမတို့ကဒီမှာ3ယောင်ထားပေးမယ်နဲ့လို့ orange ရယ် orange red ရယ် orange ရယ်3ယောင်ထားပေးမယ်နဲ့လို့ဒီမှာနှစ်ခုပဲပေါ်တယ်အဲ့မှာထောက်လိုက်တာနဲ့ဒီလိုမျိုးလှုပ်စီလေးတွေပြောင်းနေတဲ့ပုံစံမျိုးလေးပေါ့နော်ပြောင်းနေတဲ့ပုံစံမျိုးလေးဒီလိုလေးဖြစ်သွားတာပေါ့အဲ့တော့တခြားအယောင်လေးတွေနဲ့လည်းစမ်းကြည့်ပါနော်အဲ့တော့ဒါကတော့ဟိုထောက်လိုက်တဲ့အချိန်မှာပြောင်းတာပေါ့ထောက်လိုက်တဲ့အချိန်မှာမပြောင်းခြင်းဘူးအမြဲတမ်းပဲအဲဒီကောင်လေးကပြောင်းခြင်းတယ်အမြဲတမ်းပဲပြောင်းခြင်းတယ်ဆိုရင်တော့ဒါလေးကို comment ပေးလိုက်မယ်နော်အမြဲတမ်းပဲပြောင်းခြင်းတယ်ဆိုလို့ရှိရင်တော့ကျမတို့ကဘာထားပေးရမလဲဆိုတော့အမြဲတမ်းပြောင်းခြင်းတယ်ဆိုရင်ဒီထဲမှာသိတဲ့အတိုင်းပဲ animation ပေါ့ animation name က CHG color ပေါ့နော် CHG color one second ဟိုတုံကွင်းကြီးပါမှားဖြစ်လိုက်ပြီเนาะ linear infinite ပေါ့เนาะအဲ့တော့ဒီလိုထားလိုက်တယ်အဲ့ဒါဆိုလို့ရှိရင်ကျမတို့ကအိတ်ကောင်အတွက်ရေးတော့မယ်ဆိုရင် add ပေါ့เนาะအဲ key frame အဲ့တော့အပေါ်မှာနာမည်ပေးခဲ့တာက change color လို့ပေးခဲ့တော့ဒီမှာလည်း change color ပေါ့เนาะအဲ့တော့ from ကကြတော့ကျမတို့က from ကကြတော့ background position ဘာလဲဆိုရင် left ကနေပြီးတော့ဟုတ်တယ်เนาะ left ကနေပြီးတော့မှကျမတို့ကဘာလဲဆိုရင် 2ကကြတော့ background position right ပေါ့အဲ့ဒါဆိုလို့ရှိရင်တော့သူ့အနေနဲ့သူလေးဒီလိုလေးလှုပ်စီလေးဖြစ်နေတယ်ဒါမှလည်းလှုပ်စီလေးဖြစ်နေတာဟိုဘက်ရောက်ရင်ဒီဘက်ကနေပြန်ဆတာเนาะအဲအဲ့လိုမျိုးဖြစ်နေတာပေါ့เนาะဟိုဘက်ကနေဒီဘက်ကနေဟိုဘက်ရောက်ချင်နေဆိုရင်ကျမတို့ဒီနေရာမှာဘာကိုသုံးလို့ရလဲဆိုတော့ alternate reverse ပေါ့alternate reverse ကိုသွားလိုက်လို့ရှိရင်သူကဒီမှာဖြည်းဖြည်းချင်းလေးဟိုဘက်ကနေဒီဘက်ကနေဟိုဘက်ဒီလိုမျိုးလေးပြောင်းတာပေါ့เนาะအဲဒီလိုမျိုးလေးပြောင်းနေတာပေါ့เนาะအဲ့တော့ဖ
Video le chare ma mien no mien na ye la ro ma ti u bo no di ma piao ni de ha li ya eh di lo pung san myo le no piao ni da da ro auto piao na lo chin animation ne yi da bo no a ro khuna ga hover li ne yi chin ne so lo chin no hover li ne yi da bo no da li ya ro pop ba li san ji da bo jesus de ma de chu ma ro now video le cha ma be twei ja ba au me